တော်ဝင်မင်းမျိုးမင်းနွယ်တွေအကြောင်းရိုက်ကူးထားတဲ့ဒရမာရုပ်ရှင်ဇလန်းတွေ The Crown ရဲ့ Producer ကအဲလိဇဘက်ဘီယမာကြီးနှစ်ရဲ့ဇက်ကောင်နေရာကနေပါဝင်သရုပ်ဆောင်ထားတဲ့ Claire Fine ကိုဘီယမာကြီးရဲ့ခင်မွန်းတဲ့ Minna Philip နေရာကနေပါဝင်သရုပ်ဆောင်ထားတဲ့မျိုးသားသရုပ်ဆောင်ရဲ့သရုပ်ဆောင်ကြီးအောင်ယောနေတဲ့အခကြေးငွေကိုပေးခဲ့ပါတယ်လို့ဝန်ခံလိုက်ပါတယ်။1950ပြည့်နှစ်ကစတင်တဲ့မင်းသမီးတစ်ပါးဘဝကနေဘီယမာကြီးဖြစ်တဲ့အထိအဲလိဇဘက်ရဲ့ဇက်ကြောင်ကိုရိုက်ကူးထားတဲ့ဇလန်းတွေကို Netflix ကနေပြသနေတာပါ Variety Magazine ရဲ့ဖော်ပြမှုမှာတော့ Producer Susan McGee ဟာ Fine ကို Minna Philip နေရာကတရုတ်ဆောင်ခဲ့တဲ့ Mass Media ရဲ့အခကြေးငွေအောင်ယောနေပြီးပေးခဲ့တယ်လို့ဝန်ခံခဲ့ပြီးဒီလိုဝန်ခံတဲ့မှတ်ချက်ကိုတော့ Jerusalem ကရုပ်ရှင်ခန္ဓာတစ်ခုမှာပြောဆိုခဲ့တာလည်းဖြစ်ပါတယ် Susan McGee က Smith ဟာသိပ္ပံစမ်းကျဲဇလန်းတွေဒေါက်တာ Wu မှာပါဝင်တရုတ်ဆောင်ပြီးနောက်ပိုနာမည်ကြီးတာကြောင့် Smith ကိုအနုပညာကြီးပို့ပေးခဲ့တာပါလို့ဆိုပါတယ်လာမယ့်တတိယမြောက်ဇလန်းတွေမှာတော့ဒီလိုအခကြေးငွေကွာဟမှုကကျင်းမြောင်းသွားမှာဖြစ်ပြီးရှေ့လာမယ့်ဇလန်းတွေဒီမှာဘီယမာကြီးထက်ဘယ်သူမှပို့ပြီးတရုတ်ဆောင်ကြီးများမှမဟုတ်ပါဘူးလို့လည်းပြောလိုက်ပါတယ် Fine ရဲ့ agent ကိုဗိုလ်တော်ဦးနေတော်ကဒီကိစ္စတွေနဲ့ပတ်သက်ပြီးမှတ်ချက်တောင်းတဲ့အခါမှာတော့ချက်ချင်းကြီးတုံ့ပြန်ပြောဆိုတာတွေမပြုလုပ်ခဲ့ပါဘူးလာမယ့်တတိယမြောက်ဇလန်းတွေထဲမှာတော့တက်လက်ပိုင်းအရွယ်ဘီယမာဖြစ်သွားတာကြောင့် Fine နဲ့ Smith တို့ပါဝင်တော့မှာမဟုတ်ဘဲတက်လက်ပိုင်းရဲ့အမျိုးသမီးတရုတ်ဆောင် Olivia Colman ကပါဝင်တရုတ်ဆောင်သွားမှာပဲဖြစ်ပါတယ်အမျိုးသမီးကျယ်ပွဲအနုပညာရှင်တွေဟာသူတို့ရဲ့တွဲဖက်အမျိုးသားတရုတ်ဆောင်တွေထက်နည်းပါတဲ့အနုပညာကြီးကိုသာရရှိခဲ့တယ်ဆိုတဲ့ဖွင့်ဟချက်တွေပြီးတဲ့နောက်ကြားမှလောက်ခလာစာကွာဟမှုဟာဟောလိဝုဒ်မှာကြီးမားတဲ့ပြဿနာတစ်ရပ်ဖြစ်လာပါတယ်